အားလုံးမင်္ဂလာပါအောင်ဝင်း channel မှာကြိုဆိုပါရစေကျွန်တော်အခုပြောပြမယ့်အကြောင်းအရာကတော့ကမ္ဘာပေါ်မှာအကောင်းဆုံးအစားအစာတစ်ခုဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်တန်ဃာတော်တွေဒီနေ့ကိုစွန်းပင်နနာဖုံးပေးတယ်လေအဲ့ဒီမိကုံးရဲ့အဖြေကတော့စွန်းတနတ်တာဖုံးပေးပါတယ်အဲ့ဒီအဖြေကမှန်ပါတယ်တန်ဃာတော်တွေဟာမုံမလွဲခင်ဖုံးပေးတဲ့စွန်းကိုနေစွန်းလို့ခေါ်ပါတယ်အဲ့ဒီတနတ်ကိုသာအဓိကထားပြီးဒီနေ့တနတ်တာဖုံးပေးတယ်လို့ဆိုပါတယ်တကယ်ကအာယုံတက်ပြီးမှဖုံးပေးတဲ့အာယုံစွန်းဆိုတာရှိသေးတယ်။အဲ့ဒီစွန်းကတရားအားထုတ်နိုင်အောင်တန်ငါအလုပ်တွေကိုလုပ်နိုင်အောင်မနဲ့စောစောဖုံးပေးတဲ့ light food တာဖြစ်ပါတယ်။အဲ့ဒါကြောင့်စွန်းကြီးတစ်ခုအနေထားနဲ့ထက်မတွက်ပါဘူး။လူတယောက်ကမနဲ့စောစောအိပ်ရာထားတယ်။လက်ဖေးဆိုင်ထိုင်တယ်။လက်ဖေးတောက်တယ်။အစာပြေမုန့်တစ်ခုစားတယ်။အဲ့ဒါကနည်းနည်းစာစားတယ်လို့ခေါ်တယ်။တညာလုံးစားလောင်မှုကိုအာသာပြေစားတဲ့အတွက် breakfast စားတယ်လို့ပြောပါတယ်။အဲ့ဒါကို heavy food တဲ့မှာမထည့်ပါဘူးလူတိုင်း breakfast စားတဲ့ဒါဟာတညာလုံးအနာရသွားတဲ့ကိုအင်္ဂါစိတ်ပိုင်းတွေစတင်ပြီးအလုပ်လုပ်ဖို့အတွက်စီဖြည့်ပေးတဲ့သဘောပဲ12နာရီမထိုးခင်ဒါမှမဟုတ်ထိုးပြီးချိန်မှအားရပါရအဝစားတဲ့နေ့လယ်စာ lunch ကိုတနတ်လို့တွက်ပါတယ်အမေရိကန်မှာညစာ dinner ကိုလည်းတနတ်လို့တွက်တယ်အချို့လူတွေဆိုရင်ညနေခင်းမှာစားတဲ့အတွက်စားတဲ့အစားအစာကိုညနေစာ supper တောင်ရှိသေးတယ်အမေရိကန်တွေရဲ့ဆာဖာကိုအစောဆုံးညနေ9နာရီမှာစတတ်ကြပြီးနောက်အကြဆုံးည10နာရီမှာစတတ်ကြတယ်။တနည်းတနတ်တာစားသူအတွက်ဘယ်ချိန်စားတာအကောင်းဆုံးလဲ။ဒီမိကုံးကတော်တော်အမေးများတဲ့မိကုံးဖြစ်ပါတယ်။ဒီနေရာမှာတခါတည်းဖြည့်ပေးလိုက်ပါလေ။ဒီမိကုံးအတွက်စားတဲ့အချိန်မှာစားတာအကောင်းဆုံးပဲလို့ဖြည့်ရမှာဖြစ်ပါလေ။ကျန်းမာရေးကိုအဓိကထားပြီးဖြည့်ရမယ်ဆိုရင်အစာချေလုပ်ငန်းဟာစားတဲ့အစားအစာကိုအနည်းဆုံး6နာရီကြောင်ချေချက်ရပါလေ။တင်ဟာအိတ်ဆက်အနာယူချိန်မှာကိုခန္ဓာအစိတ်အပိုင်းအတော်များများလဲတင်တဲ့အတူအနာယူကိုလိုပါလေ။ဒါကြောင့်ကျန်းမာရေးပညာရှင်တွေကတင်မအိတ်ခင်3နာရီအလိုမှာရေကလွဲပြီးဘာမှမစားမတော့ဖို့အကြံပြုထားပါလေ။ဒီတော့ည10နာရီမှာအိတ်တက်သူအတွက်ည9နာရီမတိုင်ခင်မှာကြိုက်တဲ့အချိန်ကိုရွေးချယ်ပြီးတနေ့တနက်စာကိုစားနိုင်ပါလေ။တနေ့တနက်တာစားသူအတွက်နေ့တိုင်းစားတဲ့အစားအစာတွေကဘာတွေလဲ။ဒါတော်တော်ကောင်းတဲ့မိကုံးပါဒီမိကုံးကကြည်ကြဲပြန့်ပြန့်ဖြစ်ရင်ပိုကောင်းပါလိမ့်မယ်။ကျမ်းမာရေးအတွက်အကောင်းဆုံးအစားအစာ10မျိုးဆိုတဲ့ခေါင်းစဉ်နဲ့ဗီဒီယိုခွေးတစ်ခွေးထုတ်ခဲ့ဘူးလေ။အဲ့ဒါကိုရှာကြည့်စီခြင်း။အခုလောလောဆယ်မှာကျွန်တော်ပြောချင်တာကကဘာပေါ်မှာအကောင်းဆုံးအစားအစာ10မျိုးဆိုတဲ့အကြောင်းကိုပြောပြမှာဖြစ်ပါလေ။ဒါနေ့တိုင်းစားတဲ့အစားအစာတစ်ခုဖြစ်ပါလေ။ကဘာပေါ်မှာတိုင်းပြည်တိုင်းလူလူလူတွေအများဆုံးတည်စီတဲ့ယောဂနှလုံးယောဂဖြစ်ပါလေ။အဲ့ဒီနှလုံးယောဂကိုကာကွယ်နိုင်ပြီးလူအသေးပြောက်ကိုယောနေအောင်လုံနိုင်တဲ့အစားအစာအကောင်းဆုံးအစားအစာတည်းမှာပါဝင်ပါတယ်ဒီကဘာမြေပေါ်မှာကျမ်းမာရေးအညီညွတ်ဆုံးအကောင်းဆုံးတည်းကအစားအစာတစ်ခုကဘာလဲအဲ့ဒါကကွေကာအုတ်မေးဖြစ်ပါတယ်မနေ့စောစောမှာစားလေးရှိတဲ့ breakfast အစားအစာဖြစ်ပါတယ်ကွေကာအုတ်က fiber တွေအများကြီးပါဝင်တယ်အဲ့ဒီ fiber ကကိုလက်စထရောကိုလျှော့ချနိုင်တယ်သွေးသရဓာတ်ကိုယောနေအောင်လုံနိုင်တယ်ဥလမ်းကြောင်းမှာရှိတဲ့ကောင်းတဲ့ bacteria ကိုတိုးပွားစေပါတယ်။ဥလမ်းကြောင်းလှုပ်ရှားမှုပိုကောင်းစေ။တာရှည်စွာအစာခံတဲ့ဂုံတက်တိလည်းရှိရကြောက်တော်တော်နဲ့မစားတော့ဘူး။ဒါကြောင့်ကိုယ်လေးချိန်တွေလည်းကျစေနိုင်တယ်။ကျမ်းမာရေးအညီညွတ်ဆုံးအကောင်းဆုံးတဲကအစားအစာတစ်ခုဖြစ်တဲ့ကွေကာအုပ်အကြောင်းကတော့နံပါတ်1ကွေကာအုပ်မှာအာဟာရမြောင်များစွာပါဝင်တယ်။ကွေကာအုပ်ရဲ့အာဟာရတန်ဖိုးကအံ့ဩစရာကောင်းလောက်ပါဝင်နေတာကိုတွေ့ရတယ်။ကွေကာအုပ်မှာကာဘိုဟိုက်ဒရိတ်နဲ့fiber အများပြားပါဝင်တယ်။စွမ်းအမြင့်တဲ့ beta glucan ဆိုတဲ့ fiber လည်းပါဝင်ပါတယ်။ protein လည်းများစွာပါဝင်တယ်။ essential amino acid လည်းပါဝင်တယ်။ကွေကာအုပ်မှာအရေးကြီးတဲ့ vitamin mineral နဲ့စက်ကျင်ဓာတ်ပုံပစ္စည်းတွေလည်းအများပြားပါဝင်ပါတယ်။အဲ့ဒါတွေကတော့ manganese phosphorus magnesium copper iron zinc folate vitamin b1 thiamine နဲ့ဗီတာမင် B5 ပန်တိုတင်နစ်အက်ဆစ်တို့အများပြားပါဝင်ပါတယ်။ဒါ့အပြင်ကယ်ဆီယမ်ပိုတက်ဆီယမ်ဗီတာမင် B6 ပရီဒေါဆင်းနဲ့ဗီတာမင် B3 နိုင်ယာစင်လည်းအနည်းအကျဉ်းပါဝင်ကြပါတယ်။နံပါတ်1ကွေကာအုပ်မှာစန့်ကျင်ဓာတ်ပုံပစ္စည်းပေါ်ကျွယ်ဝတဲ့အစားအစာဖြစ်တယ်။ကွေကာအုပ်မှာပေါ်လီဖီနောဆိုတဲ့စန့်ကျင်ဓာတ်ပုံပစ္စည်းအန်တီအောက်ဆီဒန့်အများပြားပါဝင်တယ်။နောက်ထပ်တွေ့ရတဲ့ဆန့်ကျင်ဓာတ်ပုံပစ္စည်းတစ်မျိုးကတော့အပန်နန်တာမိုက်ဖြစ်ပါတယ်။အ
Eddie Sanjin Dadu PC ha, Dwee Pong Jingu Jazi, Jangaro, Eddie Tapawa, Nitrate Outside Amya Piago, Topina, Nitrate Outside Ga, Kokana, Dringa, Dwee Jorigu, Jazi, Dwee Lepahu, Pokongzi, Eddie Sanjin Dadu PC ha, Sanjin Yangyana, Kunda Dile, She, Yayan Jingu, Piosi Nang, Swanta Dile, She. Namato, Quika Oma, Pida Glucan, Sure Fibale, Pawen Bare. Quigaoma Pida Glucan, Amya Pia Pawen. Eddie Tapawa, Yema Piawene Fiber, the Mupide. Ureo deca, Jerry Lu Pitchwe, as he Pianware. Pida Glucan, Jamai Gondurigaro, Macaune Gulesro, LD Ego, Shorta Pinine. Do the jada, Blood Sugar Gule, Shorta Nine. Saine Ulanyama Side. Counted bacteria rigu, pomo, chitwa sidi. Asakane to a toronem sarobao. Namali, quica ogu sign, then ye bari chigongai. Quica oma, sanjin yangyana kundadi, she, ningu eczema, yebia yangyana, dermatitis, yebia, tamadena, a laji rashi, dwego, quica oka gawe pinang, quica oma bawene. Singa, a ta, a ye, lapa, chilin zi, a say to you, pitch happy name. I ain't a ro, a ye, hire the coupe de, a ye, ya, say to ye, so times ago, ten the impede. Magnesian a ro, do let bamu, gonzi, a ye, ya, say, did you, pissy. Namanga, the end, jotari, the protein, a miapia yazi. Quiga ogu, a thin look the kaza at the top. Tamamo, quit the wema. Ludio lua de protein ye, sangaya gainung a tea, yanain jong, duciaba. Vitamin E, sanjin tadu piscine, glutamine duihale, jotariu, yamian sanjan pianle chitwabu a kuni pinaimare. Namachau, tingu, soari a piwa pinaim. Quica oma, carbohydrate a miapia pawan. Any carbohydrate ga, tema lua nere soariu pinaim, with jada gule, oman pisi. Namakune, then a go legion you chabi nine. Quickaugu salai, a chee a chai a samasabe and ni nine. Dijo, a long gay a sasa sara mu, and dining. Dilupsi siraga, bida glugenga lubida pibare. Tajo quickaugu salai, go legion you jalabai. Namashi, then a macaune gule sorigu chabi nine. Quickauma, linole a sine. Shima, pioene, fibari, a miapia pawama. Eri taboundi ga, Macaune gulesso, LDA net, triglyceride, shocha, pinine. Macaune gulesso, LDA ga, duilu jo, young yanzi, tissuriu, piscisi, tariga, nalo, yodi, yatanji, heart attack, piscinine. Quigaoma pawene, pita glugenga, cocanarema, si de Macaune gulesorigu, shocha, pinine, nalo, duijori, machete, yoga. Atherosclerosis ne a cha, nalong yoga ryu kawe pinain. Nama ku, nalong yoga pinain ji gu, shocha pinain. Kabao ma nalong yoga lu di biao miyazong yoga de ku pite, nalong yoga piya de diga jiang yin aro, tui le ma makaone ku le so miyani de dwejao pibale. Kui ga o ma bawen ne, bida glugan fiber ha, makaone ku le so LDA gu shocha pinain. Dajo, kui ga o ga, nalong yoga, no more, shocha nine, you dear, no low, do ye yet dungeon, hard a deco, dasi pinine, leap yetta, strokele, gawe pinine. No matter say, tingo, sachi lanyon petanario, gawe pinine. Pinyashe nue tutti na puce ya, a sasaria yanine, five heart, the nego, nezo, nase ma grangani, those in a sick gram, shime, so ye, a sachi lanyon de gongo chinima, she de lu, so vare. Quiga ogu nian sign, eighty per manao yanamare. Tajo, Sachi lungang or council looks on naimare, Muncho daule, dasi pinaimare. Quigauma bounet, hired da bounty aloha, siwa gama piercing, two desire, Macaune, siri suni daule, dasi pinaine, Gore, sitiule, pesha pinaine. Quiga oma bounet, sanjin da dubi siriga, do your nianim pesi on kawe pinaine. Tajo, Quiga oga, kabaoma, council. Sardinism, Sasa, the cook, Pite, look, Yojamale. Jamare, Chini, Yaw, the new quick out, Palau, Sardin the lay. Dimigoye, Pigaro, Chepida, quick out, the quack, Tamaho, a thin look, oak made the toha. Jamayin, and you knew the Pamana Pibale. Eddie, the quema, K
calorie calorie carbohydrate ga 29 gram fiber ga 4 gram pawin de lo USDA ga atipyu pyo tha ba asa song chi shu a pe de twet chi su tin ma de naw naw lo lo ku ku chi shu nai go twet subscribe ko de chain nei pe tha ba lo mitta yak khan ba de dai ne share ko le nei pe si chin ma de lu da a lo twet na pyo shwin ne bwa de ko pai san ja ba si lo su taung lai ba de a long ko chi su tin ma de have a great day